မင်္ဂလာပါဒီတကားကျွန်တော်တို့ဒီ AI platform တစ်ခုဖြစ်တဲ့ဒီမစ်ချာနီတို့လိုပဲကျွန်တော်စာသားနေပြီးတော့ပုံကို generate လုပ်ပေးတဲ့ဒီကျွန်တော် Day2 ကိုဒီဗီဒီယိုမှာကျွန်တော်လေ့လာကြည့်မယ် Day2 ကကျွန်တော်ပို့ပြီးတော့မစ်ချာနီတဲ့ပို့ပြီးတော့လုပ်ရတာတွေနော်လုပ်ဆောင်ချက်တွေအများကြီးရှိပါတယ်ပြီးတော့သူကGmail တစ်ခုကိုpoint 15 point ပေးထားတယ်အဲ15 point မကုန်မချင်းသုံးရတယ်ဒါပေမဲ့လို့ကျွန်တော်က point 15 point ကနည်းနည်းလေးပဲရှိတယ်အဲ့တော့ကျွန်တော်တို့ဒီသူကမကြနေတဲ့နည်းနည်းလေးပို့ပြီးတော့ဈေးများရတယ်ပေါ့နော်အဲ့တော့ကျွန်တော် Day2 သွားမယ် Day2 လို့ရိုက်ပြီးတော့ကျွန်တော်တို့ရှာကြည့်လိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာနော်ဒါလေးဒီ website လေးကိုသွားမယ် Day2 OpenAI website လေးကိုသွားမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာကျွန်တော် free သုံးမှာဖြစ်တဲ့အတွက်လောလောဆယ် try Day2 ကိုနှိပ်မယ်အဲ့တော့ကျွန်တော်တို့ဒါเนาะဒီ15 point ကျော်သွားရင်တော့ဝယ်သုံးမှရမယ်ဟုတ်ပြီအဲ့တော့ဒီထဲမှာကျွန်တော်တို့ကเนาะကိုကအကောင့်ရှိပြရဆိုရင်ဝင်လို့ရတယ်လောလောဆယ်ကျွန်တော်က sign in လုပ်မယ် sign in လုပ်မယ်ပြီးရင်ဒီမှာကိုယ့်ရဲ့ဒီမှာဒီဆက်မှာသုံးထားတဲ့ Gmail တစ်ခုကိုရိုက်ထည့်ရမယ်အဲကျွန်တော်ဒီမှာဒီဆက်မှာသုံးတဲ့ Gmail ကို continue with Google ကိုကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်ဒီထဲမှာကိုယ့်ရဲ့ Gmail တစ်ခုကိုရွေးပါအဲ့တော့ဒီမှာကျွန်တော်ဒါကိုရွေးလိုက်တယ်ဒီ15 credit ကိုရင်တော့ကျွန်တော်ကဒါဝယ်သုံးရမယ်ပေါ့နော်အဲ့တော့ continue နေမယ်ပြီးရင်ကျွန်တော်ဒီ phone number လေးတောင်းတယ်ကိုယ့်ရဲ့ phone number ရှိရင်ဒါရိုက်ထည့်လိုက်ပါအဲ့တော့ကိုစီမှာနော်ကုတ်ကလေးကြာလာလိမ့်မယ်ကုတ်ကလေးကိုရိုက်ထည့်ပါဟုတ်ပြီ continue နှိပ်မယ်ပြီးရင် start radio နှိပ်မယ်ဟုတ်ပြီဒီမှာကျွန်တော်တို့ဒီမှာနော်ဒီနေရာမှာစာသားတွေရိုက်ထည့်ရမယ်ကိုရိုက်ချင်တဲ့စာသားတွေရိုက်ထည့်ရမယ်ကိုပုံဖော်ချင်တဲ့စာသားတွေရိုက်ထည့်ရမယ်အဲ့တော့ဒီပေါ်မှာဆိုလို့ရှိရင်ဒီမှာအပေါ်မှာအဆက်ကလေး30ရှိတယ်ဒီမှာဆိုရင်နော်15 credit ပေးထားတယ်အဲ့ဒါကုန်သွားရင်ကျွန်တော်တို့ဝယ်သုံးရမယ်နောက်တစ်ခါဒီမှာဆိုလို့ရှိရင်ဒါသူရဲ့နမူနာပုံလေးတွေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကို့မှာရှိတဲ့ပုံတွေကိုနော်ဒီမှာသုံးနေတယ်ဆိုရင်တော့ upload an image ဆိုတာလေးကိုနှိပ်ပေးရမယ်ဒါကို့မှာရှိတဲ့ပုံတွေပေါ့နော်အခုလောလောဆယ်ကျွန်တော်တို့ကဒီမှာနမူနာအနေနဲ့ဆိုတော့ကျွန်တော်ဘာလုပ်ကြည့်မလဲစာလေးကိုရိုက်ကြည့်မယ်အဲ့တော့ကျွန်တော်တို့3 story house modern design in a garden ဆိုပြီးတော့ရိုက်မယ်ပြီးရင်ကျွန်တော်တို့အဲ့ဒါကို high definition ပြီးတော့ကျွန်တော်ဘာသုံးမလဲဆိုရင် free ray ကိုသုံးမယ်ဒါကကျွန်တော်ဒီကောင်ကကျွန်တော်ဗာလဲဆိုလို့ရှိရင်ကျွန်တော်ဒီအဆောက်အဦတွေဆောက်တဲ့ဒီ render တစ်မျိုးပေါ့နော်ဒီ render ကိုကျွန်တော်ကသုံးမယ်အဲတော့ပြီးရင်ကျွန်တော်ကဒီဘက်မှာရှိတဲ့ညာဘက်မှာရှိတဲ့ generate ကိုနှိပ်မယ်အဲ့တော့ကျွန်တော်တို့ဒါ server နောက်ဒီလိုမျိုးတွေဖြစ်တတ်တယ်ဒါဒီ server တွေကအသုံးများတာတွေကတကြောင်ပေါ့နော်လောလောဆယ်ကျွန်တော်ကဒီလိုမျိုး generate လုပ်တဲ့အခါမှာအခုလို line မကောင်းတာအကြောင်းလည်းဖြစ်နိုင်တယ်ဒီ server တွေကလည်းအရင်လူသုံးများတဲ့အတွက်ဖြစ်နိုင်တယ်အဲ့တော့ဒီမှာ high definition လေးဖြုတ်လိုက်မယ်ပြီးရင် generate ပြန်နှိပ်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒါမှနော်ပုံလေးကြာလာပြီ
သူကလည်း၄ပုံထုတ်ပေးတာဖြစ်ပါတယ်အဲ့ဒီထဲကနေမှကိုကြိုက်တဲ့ပုံကိုရွေးပါဒီထဲကနေမှကိုကြိုက်တဲ့ပုံကိုရွေးချယ်လို့ရတယ်ဆိုတော့ကျွန်တော်ဒီပုံလေးကိုဒီဘက်ကအစွန်းဆုံးပုံလေးကိုကျွန်တော်ရွေးလိုက်မယ်ဒါမှမဟုတ်ကျွန်တော်ဒီပထမဆုံးပုံလေးကိုရွေးလိုက်မယ်ဟုတ်ပြီအဲ့တော့ကိုကဒီပုံလေးကိုကြိုက်တဲ့ဆိုရင်ဒါဆေးလို့ရတယ်ပေါ့နော်အဲ့ဒီပုံကိုပဲကိုကနည်းနည်းပါးပါးအတစ်ပြန်လုပ်ကြည့်မယ်အပေါ်မှာအတစ်ဆိုတာလေးရှိပါတယ်အဲ့ဒီအတစ်ကိုနှိပ်လိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာအောက်ခြေမှာဆိုရင်2 4 5ခုရှိတယ်အဲ့ဒီမှာဒီကောင်လေးကတော့ကျွန်တော်က select မှတ်တာဒီကောင်လေးကတော့ခက်ပြက်လေးကကျွန်တော် eraser လေးကျွန်တော်ဖြတ်ပြီးတော့တစ်ခုခုဆွဲထည့်တာမျိုးတွေတုံးတယ်နောက်တစ်ခါဒီကောင်လေးကတော့ပန်ပေါ့နော်ဒီလိုမျိုးနေရာလေးရွှေ့တာပေါ့နော်ဒါလေးကတော့ကျွန်တော်တို့ area လေးတွေသတ်မှတ်တာပေါ့ကဲအဲ့တော့ကျွန်တော်ကဒီကောင်ကတော့ဒီပေါ်ကိုပဲ image တစ်ခုထပ်ခေါ်တဲ့သဘောပါကဲအဲ့တော့ဒီကောင်ကိုကျွန်တော်တို့ကနော်ဘယ်ဘက်ညာဘက်မှာကျွန်တော်တို့ထပ်ပြီးတော့ပေါင်းထည့်ကြည့်မယ်ကဲဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာ add generation frame ဆိုတဲ့အလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နောက်တော့သူက generate ဒီဘက်ချက်မှာသူနဲ့သက်ဆိုင်တာကိုကျွန်တော်က generate လုပ်မယ်ဒီဘက်မှာဘာရှိမလဲပေါ့နော်ဒီဘက်မှာကျွန်တော်ကကားပါကင်ဆိုပြီးတော့ရိုက်ထည့်လိုက်မယ်ကားပါကင်ဆိုပြီးရိုက်ထည့်မယ်နော်အဲ့တော့ပြီးရင် generate ကိုနှိပ်မယ်ဟုတ်ပြီသူကဒီလိုမျိုးလေးကြပေးပါတယ်เนาะဒီလိုမျိုးကြပေးတယ်ဒီမှာဆိုရင်သူက၄ပုံထပ်ရွေးလို့ရပါတယ်เนาะဒီမှာဒီလိုလေးတွေရွေးလို့ရတယ်အဲ့တော့ဒီနေ့မှာကိုကြိုက်တဲ့ပုံကိုရွေးချယ်လို့ရတယ်ဟုတ်ပြီကျွန်တော်ဒီပုံလေးကိုရွေးလိုက်မယ်ဒီပုံကိုကြိုက်ပြီဆိုရင်တော့ကိုက offset လုပ်လိုက်ပါပြီးရင်ကျွန်တော်ဒီဘက်ချမ်းကိုလည်းထပ်တိုးမယ်အဲ့တော့ဒီ frame လေးရလဲเนาะဒီချာလေးရွေးပေးပါဟုတ်ပြီဒီဘက်မှာကျွန်တော်တို့ကဘာတွေရွေးမလဲဆိုရင်ကျွန်တော်တို့ဒီဘက်မှာ GARDN garden ရှိမယ်ပြီးရင်ကန်လေးတစ်ကန်เนาะထားမယ်ဒီဘက်မှာเนาะပြီးရင် generate ကိုနှိပ်လိုက်မယ်ဟုတ်ပြီဒါဆိုသူကပုံလေးထုတ်ပေးပြီဒါကူလည်းသူက၄ပုံထုတ်ပေးတယ်ပေါ့နော်အဲ့တော့၄ပုံတွေကနေမှကိုကြိုက်တဲ့ပုံကိုယူရမယ်ဟုတ်ပြီနော်အဲ့တော့ဒါဆိုရင်တော့နည်းနည်းဒါဒီဘက်ကအစာအုပ်တဲ့နည်းနည်းလေးပိုကြီးနေတယ်ဒီဒီဇိုင်းကပေါ့ဒါကတော့ကိုကြိုက်တဲ့ဒီဇိုင်းကိုရွေးချယ်လို့ရတယ်နော်အဲ့တော့ကျွန်တော်တို့ဒီမှာတစ်ချက်ပြန်ကြည့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီပုံလေးကနည်းနည်းပိုတော်အောင်အားကြာရလို့ခံစားရတယ်ဟုတ်ပြီအဆက်ကိုနှိပ်လိုက်ပါမယ်ဟုတ်ပြီအဲ့တော့ကျွန်တော်ဘယ်နှ point ရှိသေးလဲဆိုရင်ဒါနော်နောက်12 point ရှိသေးတယ်ကျွန်တော်လုပ်လို့ရသေးတယ်ဒီအပေါ်မှာကျွန်တော်ဘာတွေတိုးခြင်းလဲပေါ့နော်ဒီမှာခဲပြက်ကလေးကိုယူလိုက်မယ်ခဲပြက်ကလေးကိုယူပြီးတော့ဒီခဲပြက်ကလေးရဲ့ site ကလေးကိုလည်းကျွန်တော်တို့ဟာဒီမှာဒီလိုဖြတ်လိုက်တယ်ဆိုရင်ဒီဘက်မှာမကြိုက်ဘူးဆိုရင်ဒီဘက်မှာ undo ဆိုတာလေးရှိတယ် undo ကိုနှိပ်မယ် keyboard ကဆိုရင် control Z နှိပ်လို့ရတယ်အဲ့တော့ခဲပြက်ရဲ့ site ကိုကျွန်တော်ကဒီမှာလာပြီးတော့ညာဘက်ချမ်းမှာရှိတယ်ဒီမှာလာပြီးတော့ကစားလို့ရတယ်နော်အဲ့တော့ခဲပြက် site လေးကိုအဲ့လိုကစားလို့ရတယ်ကျွန်တော်ဒီနားလေးမှာဒီလိုလေးဖြတ်လိုက်မယ်အဲ့ဒီနေရာမှာပဲကျွန်တော်တို့ကငှက်ကလေးတွေပြန်နေတယ်ပေါ့နော် fly fly part ဆိုပြီးတော့ generate လုပ်လိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါနော်ကျွန်တော်ငှက်တေးလို့ပဲကျွန်တော်တို့ပြောကြည့်မယ် generate ပြန်လုပ်မယ်ဒါ
နော်သူ့ရဲ့ server ကြောင့်လည်းဖြစ်တယ် internet ကြောင့်လည်းဖြစ်နိုင်တယ်နော်အဲ့တော့ဒီမှာငှက်ကလေးရောက်လာပြီအဲ့တော့ကျွန်တော်တို့ဒီငှက်ကလေးကိုကြည့်ကြည့်မယ်အဲ့မှာမြားလေးနဲ့နှိပ်ကြည့်မယ်ဝိဒါနားနေတဲ့ပုံဆိုတော့အဆင်မပြေဘူးနော်ကျွန်တော်အမှန်တော့ fly bus ဆိုပြီးတော့သုံးတာပို့ပြီးတော့အဆင်ပြေဒါ server error ကြောင့်ပေါ့နော်အဲ့ဒီမှာငှက်ကလေးဒီတိုင်းလေးပဲဝါဝါလေးပဲသုံးလိုက်မယ်အဆက်ကိုနှိပ်လိုက်မယ်ဟုတ်ပြီနောက်ကကျွန်တော်ဒီဘက်ကိုဘာတွေဆက်သုံးလို့ရသေးလဲဆိုရင်သူကနော်ဒီခက်ပြက်ကလေးကိုသုံးပြီးတော့ကျွန်တော်တို့ဘာတွေလုပ်လို့ရသေးလဲဆိုရင်ဒီနေရာလေးတွေမှာကိုကဘာတွေပေါင်းကျင်လဲနော်ဒီနေရာလေးတွေမှာခက်ပြက်လေးနဲ့ဖြတ်ပြီးတော့အဲ့ဒီနေရာမှာဘာတွေထည့်ကျင်လဲနောက်ထပ်ကိုထည့်ကျင်တာတွေထည့်ပြီးတော့ပေါင်းထည့်လို့ရတယ်ဒါကတော့ဒီနေရာလေးမှာကိုကြိုက်တယ်လို့အစားထိုးကြည့်လို့ရတယ်ကို idea ရှိတယ်လို့အစားထိုးလို့ရပါတယ်ဒီဗီဒီယိုမှာတော့ဘယ်လိုလေးလုပ်ရလဲဆိုတာကိုဒါနော်အဓိကပြောချင်တာဖြစ်ပါတယ်အဲတော့ကျွန်တော်နောက်ထပ်ဒီမှာ point ကျန်သေးတယ်10 point ကျန်သေးတယ်အဲ့တော့ဒီကောင်ကိုကျွန်တော်ဒီဘက်ကိုဆက်ပြီးတော့တိုးခြင်းလဲဆက်တိုးလာလို့ရတယ်ပေါ့နော်အဲ့ဒီကောင်လေးကိုကိုယ်ကကြိုက်ပြီဆိုရင်တော့ဒီဘက်မှာရှိတဲ့မြားလေးကိုနှိပ်လိုက်မယ်ဒါဆိုရင်ဒီပုံလေးကိုသူကစေသွားပါတယ်အဲ့တော့ကျွန်တော်တို့ဒီမိချာနေနဲ့ပုံလေးထုတ်မယ်ထုတ်ပြီးသားပုံလေးကိုမှတစ်ခါပြန်ပြီးတော့မှဒီထဲကိုထည့်ပြီးတော့เนาะပြန်ပြီးတော့ generate တွေပြန်လုပ်လို့ရတယ်เนาะဒီမှာ तू ကပို့ကောင်းတော့တာဒီရှိပြီးသားပုံတွေကိုအသေးစိတ်ပြန်ပြီးတော့ generate လုပ်ရတာပို့ပြီးတော့အဆင်ပြေတယ်ပေါ့เนาะအဲ့ဒါတွေအားသာချက်ရှိတယ်အဲ့တော့ဝယ်သုံးရတာလည်း तू ကနည်းနည်းပိုများတယ်ဟုတ်ပြီเนาะအဲ့တော့ကိုကကျွမ်းကျင်ပြီဆိုရင်ဒါဝယ်သုံးသင့်ပါတယ်เนาะဒါဟိုကျွန်တော်တို့မိကြလီမှာတောင်မှ$10ပေးရတယ်ပေါ့အဲ့ basic ဟိုမှာပေါ့တစ်လချင်းပေးအနည်းဆုံးတောင်$10ပေးရတယ်ဒီကောင်ကအနည်းဆုံး$15ပေါ့ဒီကောင်မှာလောက်စရာတွေအများကြီးရှိတယ်ပေါ့လို့ကင်လို့အရင်ကောင်းတယ်အဲ့တော့ဒီမိချန်တွေက artist back ကိုပို့ပြီးတော့သွားတယ်ဒီကောင်ကတော့ဒီလိုမျိုးပေါ့နော်အသေးစိတ်သွားလို့ရတယ်ပေါ့ဒီကောင်ကပို့ပြီးတော့ realistic ပို့ဆန်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါဒီဗီဒီယိုမှာကျွန်တော်တို့ဒီ date ကိုဘယ်လိုသုံးရလဲဆိုတာလေးကိုအဓိကပြောချင်တာပဲဖြစ်ပါတယ်